ဝေးတင်ဒုတိယတုံများရဲ့ဆောင်းဝဲရက်အားရက်ပြောင်းရွှေ့လိုက်ကြောင်းအစိမ့်ပညာဦးစီးဌာနကညွှန်ကြားထားပါတယ်2019ပညာသင်နှင့်အဝေးတင်သင်တန်းအသီးသီးရဲ့ဒုတိယတုံဆောင်းဝဲဖြည့်ဆို့ရမယ့်ရက်ကိုရခိုင်ကအော်တိုဘာ28ရက်မှာစဖြည့်ရမယ်လို့သတ်မှတ်ထားပြီးအော်တိုဘာ28ရက်နေ့ဟာအများပြည်သူအလုပ်ပိတ်ရက်ဖြစ်တာကြောင့်အော်တိုဘာ29ရက်နေ့မှာစတင်ဖြည့်ဆို့ရမယ်ဖြစ်ကြောင်းညွှန်ကြားထားပါတယ်ဒါကြောင့်အဝေးတင်ဒုတိယတုံများရဲ့ဆောင်းဝဲဖြည့်ဆို့မယ့်ရက်ဟာရခိုင်သတ်မှတ်ထားတဲ့အော်တိုဘာ28ရက်မှာနိုဝင်ဘာ4ရက်အစအခုအော်တိုဘာ29မှာနိုဝင်ဘာ5ရက်တို့ပြောင်းရွှေ့လိုက်ကြောင်းသိရပါတယ်ဒုတိယတုံများဖြစ်တဲ့အင်္ဂလိပ်စာဥပဒေပညာပထဝီဝင်စိတ်ပညာအရှိတိုင်းပညာနဲ့သတ္တနိကဗေဒအတွက်အနီးကပ်သင်တန်းပို့ချခြင်းကိုအော်တိုဘာ10ရက်မှာ24ရက်နေ့အထိ10ရက်ကျင်းပမှာဖြစ်ပြီးအော်တိုဘာ17ရက်မှာ15ရက်နေ့အထိ5ရက်ဟာတည်င်းကျိုးရုံးပိတ်ရက်များဖြစ်တဲ့အတွက်သင်တန်းပိတ်မှာဖြစ်ပါတယ်တတိယတုံများဖြစ်တဲ့မြန်မာစာ၊သမိုင်း၊စီးပွားရေးပညာနဲ့စီးပွားစီမံပညာအတွက်အနီးကပ်သင်တန်းပို့ချခြင်းကိုအော်တိုဘာ6ရက်နေ့မှ18ရက်နေ့အထိ10ရက်ကျင်းပမှာဖြစ်ပြီးနိုဝင်ဘာ10ရက်မှ12ရက်နေ့အထိ3ရက်ဟာတစောင်းတိုင်းရုံးပိတ်ရက်ဖြစ်တဲ့အတွက်သင်တန်းများပိတ်မှာဖြစ်ပါတယ်။အဆိုပါမြန်မာစာ၊သမိုင်း၊စီးပွားရေးပညာနဲ့စီးပွားစီမံပညာစာမွေးပွဲစစ်ဆေးခြင်းကိုနိုဝင်ဘာ20ရက်နေ့မှ28ရက်နေ့အထိကျင်းပမှာဖြစ်ပါတယ်။နိုဝင်ဘာ23ရက်နေ့ဟာအမျိုးသားအောင်ပွဲနေ့ရုံးပိတ်ရက်ဖြစ်ပြီးဒီပါဝါလီနေ့အတွက်ကြာရောက်မဲ့နေ့ရက်ပါဝင်ပါကနိုဝင်ဘာ29ရက်နေ့ဟာဆောင်ဝဲပြီးဆုံးမဲ့ရက်ဖြစ်ကြောင်းသိရပါတယ်။အဝေးတင်သိပ္ပံပညာရေးများရဲ့ဆောင်ဝဲစစ်ဆေးခြင်းများကိုအော်တိုဘာ10ရက်မှစတင်စစ်ဆေးနေပြီး10ရက်နေ့မှပြီးဆုံးမှာဖြစ်ပါတယ်။ပထမနေ့စီးပွားရေးပညာနဲ့စီးပွားစီမံအထူးပြုဘာသာရပ်တို့အတွက်အနီးကပ်ပို့ချခြင်းနဲ့ဆောင်ဝဲကျင်းပခြင်းတို့ကိုတတ်မှတ်ကာလအတွင်းရန်ကုန်စီးပွားရေးတက္ကသိုလ်မုံရစီးပွားရေးတက္ကသိုလ်မေတီလာစီးပွားရေးတက္ကသိုလ်အစီအစဉ်ဖြင့်ဆောင်ရွက်မည်ဖြစ်ကြောင်းပညာရေးဝန်ကြီးဌာနမှသိရပါသည်အဝေးတင်ကျောင်းသားများရဲ့ကိစ္စရပ်များကိုအဝေးတင်တက္ကသိုလ်များကပြုလုပ်ရမည်မဟုတ်တော့ဘဲသက်ဆိုင်ရာကျောင်းများကဆောင်ရွက်ရန်ပညာရေးဝန်ကြီးဌာနကညွှန်ကြားထားကြောင်းသိရပါသည်